ကျွန်တော်နာမည်လင်းညိုပါလင်းညိုဆိုတဲ့ကျွန်တော်ဟာတကယ်တော့ရန်ကုန်မြို့ကြီးကိုခုမှရောက်လာတယ်ဒေါ်သာလေးတယောက်ဆိုလည်းဟုတ်ပါတယ်ဒေါ်သာမျိုးရောက်ဆိုသလိုမျက်စိတငယ်နားတငယ်ဖြစ်နေရတဲ့အထက်အခုတက္ကသီလာမြကျွန်းသာဆိုတဲ့ရန်ကုန်တက္ကသိုလ်ကြီးကိုရောက်လာပြန်တော့လေကျွန်တော်တို့မြင်မြင်သမျှအထူးဆန်းတွေရှင်ခုံအဝေါ်စရာတွေနဲ့ပြည့်နေနေပါတယ်ကျွန်တော်တက်ရောက်ပညာသင်ကြားရမယ်ကျောင်းတော်ကြီးကဒီလောက်ခမ်းနားပြီးကြီးကျယ်နေလိမ့်မယ်လို့ထင်မထားခဲ့မှုပြကျွန်တော်ဒီလိုခန့်ညာလာပါတယ်ကျောင်းတော်ကြီးထဲမှာတက္ကသိုလ်ကျောင်းသားကြီးဖြစ်ရတော့မယ်ဆိုတာအိမ်မက်တစ်ခုလို့အရန်ကိုထူးခြားစမ်းကြနေတော့ပါပဲဗျာကြီးလေးဘာဖြစ်သွားလဲ။ရတယ်ရတယ်။ကားမောင်းတယ်ကောင်အဲ့တိုင်းပဲလမ်းလျှောက်တယ်လူလို့ထင်တာမဟုတ်ဘူး။ရှောက်ရယ်ကွာထားလိုက်။ဒီကောင်နာမည်နေပေါ့ငါသိပါတယ်။မင်းထင်တာကအဲ့ကောင်ပဲကွာ။မြောက်ကြောက်မြောက်ကြတယ်ဒီနေ့မှကြောင်စတဲ့ပြီ။ရတယ်နော်ဘာမှမဖြစ်တော့။ဟုတ်ရတယ်นี่แหละเบเมจาอ่ะเจ้าปัทโธยะกูอ๋อปัทโธยะนามเหรอเจ้านามเลี้ยงอยู่อ่ะกูอ๋อเจ้าเนี่ยดีนี่มาอาจารย์ซาตัดมาเปียฮะล่ะครับกูก็တော့กูเอกาแหละครับเจ้าลูกอ่ะกูโดนเหมือนกันครับเจ้าเหมียวอยู่เปียวซู9นาทีชีบีอ๋อย้ายไล่อ่ะครับอ่ะဆိုတော့ကျွန်တော်တခုလို့ခြင်းတော့အခုစီပဲလာပါပဲအေးเจ้าလာလာกูညီလာတော့เนาะဟုတ်အခုဘယ်ွားမှာကျွန်တော်အခုเจ้าလာကသွားစင်းလို့อ๋ออ่ะกูเนี่ยซาညွန်ပြီဟုတ်ဒီကနေညာဘက်ကိုပြီးတက်ရဲသွားเนาะညာဘက်ဟုတ်ကျေးဇူးပဲအဲ့နော်လေဟမ်အဲ့နော်ကွာအမဆောက်တော့လေတော့မင်းရှိမှလူတွေအများကြီးဆောက်ဟာဒီမှာတယောက်နှစ်ယောက်လောက်ပဲကျွန်တော်တယောက်နှစ်ယောက်ဆိုရင်မင်းရှိမှအများကြီးဆောက်အောင်ပဲအဲ့ရငါမင်းမနဲ့နေပြီးတော့ကိုယ့်ဟာကိုအိတ်နေပြီးတော့လာဝိုက်စာနေပြီးကန်ထဲမှာဆောက်နေမယ်လေကန်ထဲလိုက်ခဲ့ကန်ထဲမှာဆောက်ရအောင်နော်ပြောပြောတွေ့ပါတွေ့ပါဟေးတာတာတာတက္ကသိုလ်ဆိုတဲ့ကျွန်တော်တက်ရမယ့်ကျောင်းလေးကိုပထမဆုံးချိန်ခြေချခွင့်ရတဲ့နေ့မှာပဲကျွန်တော်ရင်တွေအရန်ခုန်ခဲ့ရတယ်။ကျောင်းကြီးနဲ့အတူကျွန်တော်ပထမဆုံးတွေ့ခဲ့ရတဲ့ကောင်မလေးတယောက်ကြောင့်ပေါ့ဗျာ။သူ့နာမည်ကသူလဲ။သူဘယ်တန်းရလဲ။ကျွန်တော်ဘာမှမသိပါဘူး။ဒါပေမဲ့ကျွန်တော်နဲ့တူမနေ့ကျောင်းကြီးပဲဖြစ်မှာပါပြောင်းနေတဲ့သူ့မျက်နှာလေးရဲ့ကြည်လင်တော့ပါနေတဲ့သူ့မျက်လုံးလေးရဲ့တငယ်ချင်းတွေနဲ့စကားပြောနေတဲ့သူ့တန်လေးရဲ့ကျွန်တော်မျက်စိရဲ့နားလေးအောင်ထွက်တော့ကျွန်တော်ဘယ်လိုတော့ရမလဲဒီကျောင်းကြီးထဲမှာသူ့ကိုတွေ့အောင်ကျွန်တော်ဘယ်လိုရှာမလဲว้าเมนูอ่ะพี่ๆหลุดว่ะอเมย่าတော့ရန်ကုန်တက္ကသိုလ်ကျောင်းလေးဖြစ်အောင်ဆိုပြီးလွှတ်လိုက်တယ်ကျောင်းအပြင်မတက်ရသေးဘူးဖုံးအားစကြောင်နေပြီမင်းပါကောင်းနေဖုံးကြောင်တာမဟုတ်ပါဘူးငါတွေးလိုက်တဲ့ကောင်မလေးကိုရင်ခုံလို့ငါရင်ခုံတဲ့ကျောင်းလေးရိုးရိုးလေးရေးတာဒါတမေမင်းကဘယ်တော့မှမလို့တွေးလိုက်တာမနေ့ကငါဟွာလေးကျောင်းသက်ကသွားထုတ်တယ်လေမင်းတို့သွားပြီးတော့အေးမင်းတို့သွားပြီးတော့အမကောင်မလေးတောင်ငါတွေးလိုက်တော့ဟာရမ်းလာတော့ကွာအမျိုးလုံးနဲ့ကငါမထွက်တော့မင်းအဲ့လိုညှိုးနေအောင်မင်းကောင်မလေးဘယ်လောက်မိုက်နေလဲစုံစမ်းပါမိုက်တော့ကွာနော်လာတော့မှအာမျက်လုံးလေးဆိုလဲဝိုင်းဆက်လို့နော်ခန္ဓာကိုယ်လေးကလည်းလာနော်အသားလေးကလည်းဖြူးလို့အရန်လာတော့ကွာတော်တော်လာတယ်ကွာအဲ့ဒါပဲပြောတတ်တယ်ပါကွာပါဒါမဲ့ကွာငါသူ့ကိုလူပြန်ရှောင်းလို့မသိဘူးဖြစ်နေတာတိုင်ပတ်နေကွာနေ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 အဲ့ဒါဆိုရင်
မင်းကငါ့ကိုဝိုင်းဝဲတောင်းနေမိတ်ဆက်ပြီဘာဆိုင်လို့လဲမင်းဩဒီဘဲရနည်းနည်းဒါဆိုတော့ကျောင်းမှာရှိရဆော်လန်းလေးအကုန်လုံးစီးရင်ပြုစုထားတယ်နော်ဆော်လန်းတာဆိုရင် तू ကုန်တိတယ်ကွာအဲ့တော့မင်းရှာနေတဲ့ကောင်မလေးကိုလည်း तू တိတိနိုင်တယ်ဆော်ကုန်းနေကွာဆော်ကုန်းနေဆော်ကုန်းနေဟုတ်ကောမိတ်ဆက်ပေးမယ်ဩမိတ်ဆက်ပေးမယ်ဟာဘယ်ဘာဖြစ်နေဇွတ်အေးမိတ်ဆက်ပေးငါအေးပါအေးအာဆိုးတော့အေးတော့မင်းတို့ငါလည်းအေးတော့မယ်မနေ့ကျောင်းဆော်သွားမယ်ဘာလို့တက်ကြတယ်တော်လို့ပါအေးอ๋อบะดูมาแล้วมิ้นโหกว่าบาเนลิ้นญูหุ้ยกะหึเค้าเนี่ยจ้องตังเงินเนี่ยแหละตีดาเว้ยล่ะตีเลยโหเนี่ยส่งมีไว้ดิว่ะอ๋อเออหุ้ยเด้อว่ะคุยกะเนี่ยงาเนี่ยโหตะนี้อ่ะจ้องชื่อมาเนี่ยส่งมีไว้อ๋อมิ้นกูวางไว้สัวไปงาไม่ตีอ่ะโหผิดอ่ะแกเปียวอะกูงาบากุญญีอ่ะมาอ๋อดีโหลเปียจ้องตองอ่ะเนี่ยอ่ะกูมายောက်ตาซะแล้วโหจ้องน่ะปะตะอีหน่ะๆซะๆตึกไม่ตีได้อืออ่ะดีกองตะคาเว้ยตุ่ยพี่จိတ်จุ๋ยเนี่ยกองมาเล็กเดียวชื่ออ่ะจ้องไล่ชาจินโหฮะပဲမိကြရတယ်နာမည်ပြောလို့ပြောဟာအကိုကလည်းမသိလို့အကူကြီးတောင်းပါလေဆိုမှာလားနောက်ဟုတ်တယ်ဟုတ်တယ်ကွာဒါမဲ့ကျွန်တော်ထင်တာက तू ကျွန်တော်တို့လိုပဲပထမနေ့ចောင်းသူပဲဖြစ်မှာဘာလို့လဲဆိုတော့ကျွန်တော်သူ့ကိုဟိုတနေ့ကចောင်းသားကတ်ထုတ်ရင်လည်းဖြတ်ကနေတွေ့လိုက်ဟာဒီလိုလားရတယ်လေငါရှာပေးမယ်ပထမနေ့ထဲကချောဆုံးလှဆိုရင်ငါစင်းပြူစုတာရှိလားနော်โอเคแกงานเอากันไล่แกโอเคเอากูเหรอเปียวเหรอกูเปียวเหรอเนาะอีบายဟုတ်တယ်ဟုတ်တယ်ဘာလို့လဲမိကောင်ပါလေဟုတ်ပါလို့အကူမကျွန်တော်ဘာမပြရအကူလားတိုက်မြတ်တယောက်လေဟာမဟုတ်ဘူးလေစေရောဟောနေငါတိုက်မြတ်ရပဲဖတ်တင်လာဟောဟုတ်ဘူးအကူလုတ်ကြတယ်ဘယ်လုတ်တာပါလဲဟိုကကျွန်တော်တိုက်ပြမေးပုံသားဟောရမရှိဟုတ်တဲ့တင်ခွဲမျက်လုံးဟောတောက်ပါပြီးဝိုင်းလို့ရဲ့ဤသောပြောရရင်Not me, Lelo, to get lare. Need of your ya, ye, do I not me, Lelo, to get lare.ညို့ဝေကတရလုံးကူရှာပေးရတော့မှမတွေ့ဘူးဆိုတော့မင်းလက်လျှော့လိုက်တယ်ဗျကြောင်လုံးပဲနှံ့နေအေးလူတွေလည်းအရင်ပြားရင်းနေပြီလားမင်းကောင်မလေးကိုမေ့ရင်လည်းမေ့လိုက်ပါအာမင်းတော့မေ့လို့တော့ဘယ်ဖြစ်မလဲကွာသူဒီနေ့ကြောင်မတက်တာဖြစ်နိုင်တာဟာဟုတ်တယ်မင်းပြောရတယ်ဖြစ်နိုင်တာပဲအဲ့တော့ဒီလိုလုပ်ကွာဟိုမနေ့က fresh hour wagon ရှိတယ်မေးကြပေါင်းဆိုအကုန်လာငါတို့အဲ့မှာရှာမယ်ဟမ်အာဟုတ်တာပဲကွေကဟာအဲ့ဖြစ်နိုင်တယ်ဗျာနော်ကျွန်တော်ကိုကူညီပေးတဲ့ကိုကြီးကတော့ကျေးဇူးတင်ပါတယ်ဗျာ။မင်းကောင်မလေးကမြန်မြန်တွေးမှာနော်။ဒီလိုဆိုငါလည်းနိုင်မယ်ပြတ်တော့မယ်။ပြတ်ပါ့ကိုကြီးကလေ။ကိုကြီးကပါနေရတယ်။ဟဲ့မင်းနဲ့။ဘယ်ဖန် fresh hour ကပွဲမှာမင်းကင်းရမယ်လို့နာမည်ကြီးရတော့။အာသွားတတ်မှာကွာ။အဲ့ကင်းနေကင်းချင်များနေကင်းမီကောင်တွေငါလုံးဝစိတ်ဝင်စားဘူးကြီး။ဟာမင်းရလဲကွာ။တမျိုးပါ။သူများကြီးအဲ့ကင်းနေကွင်းနေရဖို့အတွက်တော့မှရေးလေယူနေကြတာကွာ။အေးဟုတ်တယ်ရော။မင်းကကင်းပွဲရလို့ပါတော့နော်စော်ကြည့်ပဲဖြစ်ပြီရအောင်ဟာရရမင်းစကားကဘာစကားလဲကွာငါအဲ့ပွဲရမှာစော်ကြည့်ပဲဖြစ်ရမှာဟုတ်ကောငါမကြည့်ဘူးဟုတ်ပါပြီကွာမပြောတော့ပါဘူးပြောမိတာငါအမှားဟုတ်တယ်ဟုတ်တယ်အားရဒါနဲ့ကွင်းရမယ်လို့နာမည်ကြီးတဲ့ကောင်မလေးရတယ်ရှမ်းမိုက်တယ်လို့ပြောအောင်ရအောင်ဟုတ်တယ်ကွာဟိုတနေ့ကဘာတော့တွေ့လိုက်တယ်ချောတာတော့တော်တော်ချောတယ်အသားလေးကဖြူပွေးပြီးတော့ဝင်းအိနေရပဲရအောင်ဟေးမင်းကပါအကောင်မလေးတင်းနေကြ။အဲ့တော့ငါလည်းမသိဘူးကွာ။ပထဝီရလို့လို့အင်္ဂလိပ်ကလို့ပဲကွာ။ဟောတော့မဲ့ချောတာတော်တော်ချောတယ်လား။အဲ့တော့ကောင်းပြီလေ။မင်းပြောတာဟုတ်မဟုတ်ကိုမနေ့ကစောင့်ကြည့်ရပြီ။ဟော။စောင့်ကြည့်လိုက်ကွာ။စောင့်ကြည့်လိုက်
ရှာနေရကောင်းမယ်တွေ့သေးဘူးတွေ့သေးဘူးဟမ်တွေ့သေးတယ်အဲ့မင်းဒီပွဲမှာမတွေ့ရင်တော့ရှာမနေနဲ့တော့ဒီတော့ဒီအများကြီးတယ်မှာပေါ့မိကောင်မလေးဘယ်ရောက်တိပါဘူးဗျာကိုရင်ကတော့ဒီကောင်တွေပြောသူပဲအเจ้าမဟုတ်ဘူးဟာအဲ့ဒီတော့အဲ့ဟာဒီဘေးမှာကြည့်စရာပြီးအောင်ကြည့်ပြီးမှမကြည့်ဘူးဟင်ပြီးအောင်လေးတော့ကြည့်2015 2016ခုနှစ်ရဲ့မေဂျာတစ်ခုစီးစီလိုက်ကင်းနေကွင်းနေကိုရွေးချယ်ပြီးသွားပြီဖြစ်တဲ့အတွက်မေဂျာအားလုံးရဲ့ကင်းနေကွင်းကိုရွေးချယ်တော့မှာဖြစ်ပါတယ်ခင်ဗျာဒီနေ့ကမေဂျာအားလုံးရဲ့ပရက်ချာပေးသပင်သားခွင့်ကိုရရှိသွားတဲ့သူကတော့ပထဝီမေဂျာမမပေါင်းဖြစ်ပါရခင်ဗျာမပေါင်းခင်ဗျာသူ့ရဲ့ကဘေကိုစဉ်းစားတော့ကြွားပါခင်ဗျာနမေရောလူရောလမ်းလေလူလေးကချစ်ဖို့ကောင်းလို့နမေလေးကလည်းချစ်စရာအားလုံးဒီနေ့ကျတော့ရေကန်မြေကန်ကောင်းလို့နေပါဘောကွာဟေ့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 ငါလိုက်ရှာတာအဲ့ကောင်မလေးပဲအဲ့ကောင်မလေးပဲဟမ်ကိုကြီးကကျွန်တော်လိုက်ရှာတာအဲ့ကောင်မလေးပဲ तू ဟုတ်တယ်ဟုတ်တယ်ဟာမင်းကတကယ်ကောင်မတွေ့ရတဲ့နော်ဒါကမေဂျာဘောင်းလို့ရကွင်းဆိုတော့တကြောင်လို့ရဘယင်မှာပေါ့။ဘာဖြစ်လဲဗျာကျွန်တော်တကြောင်လို့တရမူပေးခင်တာကျွန်တော်ရှင်နေတရမူသူ့ပေးပြီးသားဗျာ။မင်းကတော့မလျှော့ဘူးနော်။မလျှော့တကယ်ကော။ဒီစားရည်တော့ကျွန်တော်တို့မေဂျာဘောင်းလို့ဖန်ကြီးဝဲရရှိသွားတဲ့လူသိနာပါ့မယ်။မေဂျာဘောင်းလို့ကြီးဝဲရရှိသွားတဲ့ဒီမှာတော့ဘူးမီးမီးလာမေဂျာမင်းကိုကားနဲ့ပို့သွားရအောင်မလားဟုတ်ပါဟုတ်တယ်ဟုတ်တယ်ကျွန်တော်ပို့ရှင်းပြပေးပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေတော့ဝါဟင်ဆောင်ကြောင်းခါနေပါဦးမှာပြပြနေမေးဖက်ကောင်ဖက်ကောင်ပြပါမင်းတကယ်ကြွရတော့နေပါသွားပြီမိတ်ဆက်လေကွာရင်းနှီးမှုရအောင်လုပ်လေကွာတော်ဝိုင်ကိုကသူကတော့နမဲကြီးွားကြီးပြကျွန်တော်ကိုကြီးအောင်ဆက်နေတာဟာမင်းကစစ်မရောက်ခင်နဲ့ကညာကုံနေပြီဘာဖြစ်လဲချောလို့လှလို့ခင်လို့မိတ်ဆက်တာပဲကွာမင်းကတော့တော့ရှောင်းចောင်းသားချင်းချင်းဘာမှနှစ်ထုတ်ရအောင်လည်းမရှိဘူးတပုံလေးပဲသွားရိုက်ဟုတ်တယ်မတော်လို့သူကမာနရရန်ကြီးလို့လုံးမယ်ကွာဟာမာနမရှိပါဘူးရုပ်ကသဘောကောင်းမဲ့ရုပ်ကြီးပါမင်းကလည်းကဲလာသားမှာလာသားပါလုံးပါကဲလာပါဘာလို့မဖြစ်ရမလဲလာသားမှာကျွန်တော်ဘွားရဲ့ရင်ခုန်စရာအကောင်းဆုံးနေ့တနေ့ကျွန်တော်အသေးအံလိုက်ရှာနေခဲ့တယ်ကျွန်တော်ရဲ့အိမ်မက်နဲ့သမီးလေးကိုပြန်တွေ့လိုက်ရတယ်သူ့နာမည်ကရိုးရိုးလေးပါပိုးဦးတဲ့နာမည်နဲ့လိုက်အောင်ပိုးသားလေးလိုနူးညံ့တယ်ပိုးကောင်လေးတကောင်လိုချစ်ဖို့ရမ်းကောင်းတယ်ဒါပေမဲ့အိုက်ကောင်မလေးကိုကျွန်တော်အဝေးရနေပဲငြိကြီးခွင့်ရပါတယ်ကျွန်တော်လိုတာမန်ညာတရာတော့အနေမျိုးတက်လာတယ်လူဆူဆူចောင်းသားလေးတယောက်သူကတတိတော်ထားမှာမဟုတ်ပါဘူးညာကျွန်တော်ခုစုဖို့မမိနိုင်တဲ့ပန်းလေးတစ်ပွဲကိုအဝေးကနေပဲငေးကြည့်ရင်ကျွန်တော်ဂျင်းနဲ့နေပါတော့မယ်
တခုမှမသိပါ ဟောဒါပဲမဲ ဟင်းနာနေ ဟင်းနာနေဆွဲလန်းသွားတာအဖိုးလေးပြောပါနဲ့ကွာသူကြီးပါတကယ်ချင်းများလဲလိုက်ပြောမယ်ဘာလို့လဲအစီပြေရင်မာရာစားများရှင်ဘေးဘေးဆိုမြေတော်တော့ဒီလိုပဲဒီလိုပဲငါမင်းတဲ့တဲ့ချင်းတွေကိုကိုနေခဲ့ဘယ်လိုလဲဘဘုံလဲမင်းတို့တိအောင်ငါပြောမယ်မိကောင်မလေးကဘယ်လိုပုံစံမျိုးလဲငါချစ်သူကတာဖြူရဲ့ချော်တယ်စပေးပုံသားအောင်ရမရှိဘူးတင်တင်ခွဲမျက်လုံးအောင်တောက်ပါပြီးဝိုင်းလို့ရဲ့နီးတော့ပြောရရင်သူဟာနတ်သမီးလေးလို့တကယ်လာတယ်တော့ပြောရရင်သူဟာနတ်သမီးလေးလို့တကယ်လာတယ်ဒီမဒီမဒါခင်ဗျားဆောင်နေတူဟာဟုတ်တယ်ဟိုမှာကြံရဲလာပေးရကျေးဇူးတင်ပါဒီမဒီမ ဟိုရှင်းနေမယ်ဘယ်လိုခေါ်လဲ မင်းညိုဟိုဒီနာမည်ငါကြားဘူးတလို့ပဲဟာလင်းညိုလင်းအော်သူငါတို့ခံနေရပဲဟာမမဆက်ရှင်တော့မတူဘူးရှင်လေဟေးနင်ကဘာတွေကြားလာတာလဲပြောပါဦးအဲ तू ကစာအရန်တော်တာတဲ့ကျူတိုရီယာဘာဖြစ်နေလဲအမှတ်ပြည့်ပဲတဲ့ဟဲ့ဟို तू ပုံဆောင်ကြည့်ရတမျိုးပဲနော်ကိုတူတူအားတတ်တယ်။စားတော့လေလူကလည်းခေါင်းကြောင်တော်များတယ်။ကဲလာပါဟဲ့ငါတို့အတန်းကြီးနောက်ကြောင်ပါမလား။ကျွန်တော်ကြည်ကြရတယ်လို့ထင်ပါတယ်။ကျွန်တော်လည်းကိုယ့်ရဲ့ကိုယ်ရန်သိချင်တယ်။ကျွန်တော်တော့ဖြစ်ပြီးမှာ။ကိုမင်းလည်းတွေ့ရတယ်ဒါပဲ။မလောပါနဲ့ကိုမင်း။လောမှာပေါ့ဗျာကိုနဲ့ကျွန်တော်နဲ့အခုလိုတွေ့တွေ့လုံနေတာလူပြားနေတော့ကျွန်တော်မေးတယ်ဗျာမင်းတို့ကဘာ၄လဲကျွန်တော်ကအဲ့တော့ပြောပြရမှာလေတကယ်ရင်းနေလို့ပဲပြောလိုက်ပေါ့ယုံပါတယ်လားဗျာကျွန်တော်ကဘိုးကျွန်တော်ရဲ့ချစ်သူဖြစ်နေပိုင်ပိုင်နိုင်နိုင်ပြချင်နေပြီဗျာအဲ့ဒါကြောင့်မလို့ကျွန်တော်အဖြေနဲ့ပြေးပါတော့တော့ပို့ကိုမင်းရဲ့ပို့တေချာစဉ်းစားပြီးတော့မှဖြေပေးခြင်းလို့ပါပိုအပျော်ရေးစားထားဖို့လဲစိတ်ကူးမရှိဘူးပိုတကယ်လက်ထပ်နိုင်တဲ့သူကိုပဲပိုတေချာရွေးချယ်มาပါအဲကြောင့်မို့ပိုစဉ်းစားခွင့်တော့ပေးပါနော်အဲ့ဆိုကိုရေပိုကျွန်တော်မကြိုက်တာပါရှိတယ်ကျွန်တော်ပြောင်းလဲစေချင်တာပါရှိတယ်ပြောကျွန်တော်အားလုံးပြောင်းလဲပေးမယ်ဗျာနော်ကိုမင်းရေလူတယောက်ရဲ့အခြေစိုက်ရိုင်းနဲ့စိတ်နဲ့တဘာဝလို့ဆိုတာပြုပြပြောင်းလဲပေးမယ်ခဏလားအရှိရောရှိတိုင်းနဲ့ခါမှာအခုကိုမင်းရဲ့ပုံစံကိုပဲပိုတေချာအခြေယူပြီးတော့လေ့လာပြရစီပါနော်။ရှင်မောလိုက်တာပိုးရယ်။ကျွန်တော်ကမျှော်လင့်ချက်ကြီးထားမိနေပြီဗျ။အေးပေါ်လေး။ကျွန်တော်ကချစ်မိတဲ့သူဆိုတော့လေဆောင်ရအောင်ပါ။ဘယ်စမှာ။ညကကိုမင်းစီမှာဘာရင်မကြိုက်တဲ့အချက်တွေရှိနေလို့လဲ။ဒီလောက်ရုပ်ရည်ရောမိသားစုအတိုင်းဝိုင်းရောအလုံးပြည့်စုံနေရဟာဟုတ်ပါစိတ်ထားကလည်းကောင်းနေပုံမှာအရန်အလိုလိုက်ပြီးအကြိုက်ဆောင်နေဟာနင်ကဘာလို့စဉ်းစားနေရလဲကျွန်တော်ကလည်းနော်အချစ်ဆိုတာတခွက်ခွက်နေရထွက်လာတဲ့အဖြေတစ်ခုမှမဟုတ်တာအလုံးပြည့်စုံနေရနဲ့အချစ်ဆိုတာဖြစ်ရောလားအခုချိန်မှာငါတို့ရင်မခုန်သေးဘူးငါရင်ခုန်လာတဲ့အချိန်ထိတော့နင်တို့စောင့်ကြပါဦးဟဲ့အေးပါဟဲ့ဟုတ်ပါပြီဟုတ်ပါပြီမိဖို့ရဲ့ဒါပေမဲ့တိတ်တော့အချိန်ဆွဲမနေနဲ့နော်ကိုမင်းကလေပြူတိုင်းကြိုက်တဲ့နှင်းစီခိုင်းဟဲ့တချောင်းလုံးလေးကမင်းကလေးအထင်းမှာရွေးပြီးနင့်ကိုချေရဲဆိုတာအာနင်ကန်ကောင်းနဲ့မှတ်အေးပါဟဲ့အေးပါငါလည်းသူ့ကိုခေါင်းငိမ့်မယ်လို့စဉ်းစားထားပြီးသားပါဒါပေမဲ့ငါအချိန်တစ်ခုကိုစောင့်နေလို့ငါအင်းကြီးပြောရလားလို့ဟ
Hold the door, get out. You better look on the mother. Nanti, ayah jangan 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 belok belok yang malay. Nanti biar dia bawa. Hei, biar lupa malay. Tadi Friday kasih ya, lupa. Oh, tak apa. Cepat di jaga ni buat apa? Buat lagi apa? Nanti terus dia wayar. Hold dia, nanti dia terus dia bawa. Oh, Jesus, mana? Oh, dah ni. Cuma siapa yang mula dulu? Siapa nama Abdul? Ya, wayar. Mama mila kita masih dua. Cepat kami akan pergi nak kasi. Jaga naik lagi, no? Hah? Hey, hey, ni awak ni? Hey, hodoh, tuan awak kau ni, siapa dia orang lembut? Lulu nanti. Ni awak ni ha? Eh, luar kau dah kah ni, sahur macam ni orang ni, lay bebu ni ha? Tuan ni ada ni juga ha? Oh, hodoh ni. Oh, hal eh, mungkin mungkin tu, ni tu. Ni sama. Di luar tuan ni mungkin ada, tapi kerja lulu lah. Eh, ni hodoh. Tuk aku dua banyak tin lembut. Let go, ma. Don't wing up. Cuma kau lihat, siapa le? Siapa nama yang cuma mama mian ni? Alah kisah. Si kau si tanya masa tu le, so mana cina? Ayeh, mana tu ni? Di mana bu? Cuma apa cina mana awak masih ya? Kau si ya, kemarin lu cajol lala mengilat dia aku ni, pun jauh ni lu tengah masuk. Doa yang ni jauh dia aku ni orang lewi, kita boleh pada saya jauh masih lu teng. Baik, si tu dah cina lu eh, hebat. Hale, siapa polu di jalan mah lah zaman kiri dia ni, mesti dengan jenama pisah malu sudah terbawa lah. Oh deh, jenama kami awak ni dengan jenama pisah. Kau leh ini dan baby mula, jaya tuju dengan baby. Siapa dah lumayan ni kena dua. Di tap baby yang jeje biar nama, cuma cecu orang tengok mah. Aku orang no deh. Jenama leh kami awak siapa dia mahu tahu semua. Lama bau ye, di lor kami ni sabio ni deh, cengkung. Cuba sekarang dia bawa mai join, tamat lah. Nih bang, minum apa bawa tu biar balik fikir jalan, biar bang. Ii, di luar. Mereka jangan kau dah kuman. Tua tegar cina ni, tu ini biar wa. Ah. Kalau ngah amir mendoru tu ngah jin jin biar le, biar ngah leh terang ni. Eh lah. Oh, di luar. Ah, minum wa. Tengok aku ini kau ni, baru akan ini beli biar lagi dah le. Ii. Hmm, biar le. Ah, lu biar aku ini ada, aku ini juga ada kau tu, ngah leh temu kau ni mau wa. Biar bang wa. Biar tu nengah leh, tengah jin pisang ni. Kulo tu dokah yang ni cuma kunyit biau kan, ngaji nak apa? Tahu boi. ไปเดียวไปแข่งด้านเนี่ยฟ้าบ้าละดิสิอะไรอืมอาเมียสิอาวะไม่เสียกี่อะไรปะพี่ลุงเสียไม่เยอะกว่าอืมอาเมียงเอาตั้งแต่เจ้านายพิเศษเชิงลุงสักช่วงสั้นเลยพูดไม่เยอะยังงบูระไม่รู้เลยที่อะไรที่อะไรไม่มีอะไรปะพี่ลุงเลยอืมมีเจ้ามาอีมาเกาหลีสั่งมาพูดเนี่ยตลาดสิบีอะอาดีละเลยเอาไปสั่งเนี่ยไปพูดเนี่ยสั่งเลยยี่อะไร เราดูคุณลงมาพี่ลงมาปะนี่เจ้าเดิมไปเนี่ยเราดูพี่บ้างนะเรียนอยู่ยันนี่ไปเจ้าอะไรเชิงดีกว่าปะเปล่าไม่รู้เลยเงาเช็คสรีไว้เชิงเปลี่ยวไปจ้าเลยโอ้โหไม่ค่อยมาเจ้าทัวร์หรอกมาปะไม่รู้ว่ะไม่รู้ไหนเนี่ยส่วนน้องงาเปลี่ยวไปรู้ยาเลยเราดูคุยสิเลยอ่าเราดูงาอุลียาว่าก็วิจัยเพื่อนน่ะละอ่าทุกสายมาสบายรู้รู้เรื่องเนี่ยเทนเอวะเปลี่ยวทุกสายยันนี่ไปรู้สิจ้าตัวไม่เนี่ยแหละโตไปพอทำไม่เนาะรู้
เฮ้ยนี่ว่าไอ้สวยรู้เลิกดีอ่ะไม่ติดไม่บอกว่าแม่เอ้ยนี่แม่ปะสะหลวยงาวเสียสวยรู้อย่างเอ้ยสวยรู้ไม่เลิกป่ะแม่เฮ้ยอ่ะงาตะเหมียถั่วไต่ล่ะแล้วหมอกระไบไนน่ะแล้วหมอเอ้ยมินุตังเงินจ้ะสวยรู้หมูลุไม่น้อมาป้องจินสู่เลยย่ะเฮียงาคิดไม่ซะเฮ้ยอ่ะหลุเบียวเนี่ยไม่เข้ารู้เลยเอ้ยไม่จ้องตะบะเนี่ยเป็นมาซะรู้กูล่ะเจ้าแม่เอ้ยว่ากว่างาเมนุสีหนองน้าเลยว่ะอยากจ้าไว้กว่า กูว่าเฉินนี่กูน้าเลยอ่ะมาหลุดเต็นลงอ่ะกูว่าเกเฮีย เนี่ยเนี่ยใจงามอ่ะตั้วเสียชื่อไม่รู้มาแล้วตั้วเสียเนาะอ๋อๆเนี่ยมาอ้าวไม่รู้ตั้วเสียชื่ออ่ะตั้วเสียชื่อกูว่าดีเนี่ยอะเยี้ยจี้งาตั้วอะเยี้ยจี้อ่ะนี่เลยอ่ะสุจีตัวละออกไปป่ะโอเคกิซ้ํามาออกว่าไอ้กิซ่าเราเราไม่ตั้วอะเยี้ยจี้เลยอ๋ออะเยี้ยจี้เราเฮียว่ะดีนี่ปูเนี่ยงาเนี่ยกูจุบปัญญามาเนี่ยนี่งาไหนเฉยไหนเนาะดีนี่ตัวงาออกผีไปโดมา เช่นไหนเนาะเฮียอ๋อเช่นไหนเนาะเมียเนี่ยปูเนี่ยเลยป้าเลยอะคู่นี้ชี้ซ้ําไม่จ๋าเลยดีแล้วก็ไม่ชี้เลยเนี่ยเลยว่าไม่เถอะอ๋อเฮียว่ะดีนี้อ่ะซะพี่แล้วตูเนี่ยงานเนี่ยเตยวินชิดตูนี่ผิดตัวเนาะไม่ยอมเห็นมิ้นเนาะสร้างจิไหลอะแล้วจังเนาะดีเนี่ยงานนี่งามาอ้าวรู้ป่ะวีไอพีกว่าวีไอพีเนาะโอ้ป่ะกว่าโหป่ะเนี่ยงานเราดีกว่าดีโลเว้ยเปล่านี่จ้ะโหดเลยโหดเลยวีไอพีเนี่ยคละคละเว้ยเนี่
ฉันได้เนี่ยมาชื่อเลยอ่ะอะกูจะดูกูไม่ยอมมาดิอ่าฮะที่กองมาลุดาเลยเนี่ยตู้ดีเนี่ยอภิเป้มาสอตู้ตีเยมล่ะตีเลยตีเลยงาฟ้องจับดาเลยฟ้องไม่กันอ่ะฉันได้อะจะนายก็ดอกนอกจ๋าเนี่ยงากูพาซะลงอ่ะมะอ่ะแม่ฉันน่ะตะแต่ยกมาอ่ะที่กองเนี่ยตะแต่ไม่ชูไล่ตาเว้ยบ้าเฮาได้เลยเนี่ยอภิเป้เราแม้สมมาตู้ยอมมาลุดาตู้เนี่ยตะแต่เปียวจันน่ะแม่มานาโอชูจินลุ จะจ้างลุงเอ๋อหลาซงเม้งคลีโอตูแห่ซ้านหน่อยเลยสุดแล้วกูโลจินลุไม่ใช้ไล่ตางากูเปลี่ยนละแกเหรอทีนี้จะมางาแหละก้ามาป่าหนาวอ่ะฮัลโหลจุยอ่ะงาเปี่ยวจ้าล่ะฮัลโหลฮัลโหลเยมาฟอนบัตรีกองว่าเปีย ที่เพื่อนนั่งลิซี่เลยบ่าวบุใช่ไหมลิซี่เลยบ่าวฉันน้อยยาวบ่าวเจ๊ซูเว่ย
ှင်ကျမကိုသုံးခါရှိပြီနော်ကျွန်တော်နာမည်လေးညို့ပါမှတ်ထားပါဗျာရှင်ဟောပုံနေမကောင်းသေးလားနေစမအောင်ပုံနေမကောင်းလားရှင်ဘယ်လိုလုပ်သည်လဲဟောဒီလိုပဲဗျာသူအဖျားမကြသေးလားကျွန်တော်သူ့ကိုចောင်းမှမတွေ့လို့နေရတော့ကောင်းတော့ပါပြီနည်းနည်းအားနဲ့လို့ចောင်းမတက်သေးတာနေစမအောင်ရှင်နဲ့ပါဆိုင်လို့လဲဟောအဲ့ဒါကအရေးမကြီးပါဘူးဗျာအရေးကြီးကကျွန်တော်သူចောင်းမတက်တော့လွတ်သွားတဲ့လက်ချာလေးကျွန်တော်ဒီစာထဲမှာကူပေးတာအဲ့ဒါကျွန်တော်ပေးပေးပါမယ်ဟောယူလိုက်ပါကျွန်တော်ပေးရတယ်သူသိပါတယ်ကိုကြီးကဘာပဲလုံးဖြစ်ကုန်တာလဲတခုခုတော့တခုခုပဲဟုတ်တယ်ဟာဒီကိစ္စကိုပိုးဦးနဲ့တွေ့မှာပဲတိတိချာချာအောင်မေးရမယ်ခေရအဲ့မှာနင်းအတွက်လင်းညိုကူပေးလိုက်တဲ့လက်ချာစောက်တွေမိမနင်းတို့ကဘလို့ဖြစ်လို့ဒီအချင်းရောက်တော့တယ်ကြိုးစမ်းပါဦးအေးပါဟဲ့ငါလည်းနင်းတို့နဲ့မျက်နှာချင်းဆိုင်တွေ့ပြောပြမယ်လို့ရည်ရွယ်ထားပြီးသားပါအဲ့ဒီကမုံမိပြီဖြာနင်းတို့လည်းတည်ရတာနဲ့အခုမှတက်တာလာရဲဟာကဲပါငါတို့သိချင်တာလည်းအဲ့ဒါပဲလीနင်းညိုကလည်းအရင်ကလိုမျက်နှာကြောမမတင်းတင်းမဟုတ်တော့ဘူးပြီးတော့နင်းကိုလည်းစေရနာဘလဘောနဲ့လက်ချာရည်ပိုင်ကူးပေးတယ်ဆိုတော့နင်းတို့နှစ်ယောက်ကဘယ်တော့ကနေဘယ်လိုတွေ့ပြီးတော့အဆင်ပြေသွားလဲပြောစမ်းမအောင်ဒီလိုဟဲ့ဒီလိုမင်းထင်တာငါ့ကိုချိန်ပြီးမလာနေတော့ပန်းချန်ထဲမှာငါတယောက်တည်းစောင့်နေတော့အိမ်လိုက်ဖို့ရတဲ့ကျေးဇူးတင်ပါတယ်ရပါတယ်အော်ဒါနဲ့အိမ်ရောက်ရင်စေးတော့လိုက်အောင်နော်ခင်ဗျာရမ်းချမ်းနေပြီရှင်းဖက်နဲ့အိမ်ကြီးပြန်ရောက်အောင်လေကျွန်မအိမ်ရှိရောက်နေပြီကြက်ကင်းရပါတယ်ဟိုယူရလေမိုးရရတင်းနေပြီတော့နောက်နေ့မှပြန်ပေးလေရတယ်ဟုတ်ဒါနဲ့ကျွန်မတခုမင်းမယ်ရှင်မန်တိုင်းပြေနော်ကျွန်မဒုက္ခရောက်နေတိုင်းရှင်ဘာလို့ချက်ချင်းရောက်ရောက်လာအဲ့တော့ထူးဆန်းတယ်ထူးဆန်းမှာဘူးဗျာကျွန်တော်အမြဲတမ်းခင်ဗျာကိုအရေးယူလိုက်ကြည့်နေကောင်းလေရှင်ဟုတ်တယ်ဒီနေ့ပိုးနဲ့မင်းထင်တာချိန်တာလည်းကျွန်တော်သိရတယ်။မင်းထင်တာကိုပိုးဖြစ်ပြီးတော့မယ်ဆိုတာလည်းကျွန်တော်သိရတယ်။ရှင်ဘယ်လိုလုပ်ပြီးသိရလဲ။ကျွန်တော်ရှင်မှာမင်းထင်တာကိုပြောနေကျွန်တော်ကြားလိုက်လို့ပါ။အားကြောင့်ပိုးကိုချိန်တဲ့နေရာကိုကျွန်တော်လိုက်လာခဲ့တာ။ဘာဖြစ်လို့လိုက်လာလဲ။ပိုးသူ့ကိုဘာဖြစ်ပြီးမလဲဆိုတာသိချင်လို့ဆိုတော့သူမလာတော့ကျွန်တော်တော့ခံကောင်းသွားဘူးဗျာ။ရှင်ဘာလို့ခံကောင်းသွားတာလဲ။ကျွန်တော်မညာချင်ပါဘူး။ကျွန်တော်ပိုးကိုဟိုးရင်ကြောင်းစားတက်တယ်ဟာစားတွေ့ခဲ့တာကျွန်တော်ဘိုးကိုမြင်မြင်ချင်းအရန်ချစ်ခဲ့တယ်ကျွန်တော်ဘိုးနဲ့ဘာလို့တငယ်ချင်းမဖြစ်ချင်လဲသီလားကျွန်တော်ဘိုးရဲ့ချစ်သူပဲဖြစ်ချင်တာအားကြောင့်ဝေးဝေးရနေပြီးကျွန်တော်ရှောင်ခဲ့ဘိုးကျွန်တော်စဉ်းစားပေးပါလားယင်ကျွန်မတော့ရမယ်နော်ဒီကောင်ကနင့်အိမ်ရှိထီလာပြီးတော့ရီးစားစကားပြောသွားတာပေါ့လေအခုကြတော့လေရဲတင်လိုက်တာနော်အာနင်းနဲ့မင်းထစ်တန်းနဲ့အစင်မပြေဖြစ်နေမှန်းသိတော့ပွဲလန့်လို့ဖြာခင်းတော့အဲ့ကောင်ဘူးလေဒါပေမဲ့လင်းညူကပိုးကိုကြောင်းစားမတက်ခင်မြင်ဘူးတဲ့ကဆွဲလန့်နေရလေမင်းထစ်တာထက်တောင်စော်သေးတယ်အဲ့ဒါဘာလို့ရမှာလဲဒီကောင်နဲ့မင်းထစ်တန်းကရှင်းစရာကိုမလိုလားပိုး
你爸妈身上怎么了？都看了眼睛了呀嘛？我咯，阿罗别没眼睛嘛。明天呢，我来啥多哩？我前天呢，都没养么了。票我都用尽不起了。哎，你也介绍了，我罗碰上边喵喵西边下来嘞。哎，你也都陪母来了，生用帮你阿罗爸的。好，也不撇多了，你又没多来的。哎，哎，没多了，我亏不了奶奶。都别使用这样嘞，我酒店讲的风水表都嘛签没写了啦。我都不嘛，一没把人没嘛掉撇多呀。大伯啊，明天大家什么表来了？俺们家去。哎爸，明天大家啥了？恁得报吧。还没林牛给啥了？先用，你林牛这个呗，来看身上了嘛啦。身上嘛不，都我得吃点啥，我用嘞。我开开的酷酷将来人。都我陪那幺幺表，我年人过年，你那边生啥子嘞？哎，你话我陪那表着，都陪那个吃钱吃表，明天大早俺老老板了。俺老罗这个没中那边的，你俺老没表办嘞？明天大嘞，俺老罗你有吃嘛吧？我罗嘞，地老爷的去吃那内嘛了，我是放着吃十泡面着，哎呀，谁拿到的？阿哥吃嘛，连你话明天大吃，俺妈不打嘞。明天大，你有朋友来吃着？那对比下子路来表白嘞，你阿风来背，对来么看我书？好点嘞，这老早就背的那么好了。大伯啊，阿哥才嘛，都面闹了，俺们姐姐都表来了，哪么长来？啥么表来了哈？大伯。哦，再一万了，好。阿婆，我今朝古伟来来查收礼呀啦。啊，哦，呀嘞，这是怎么？哈，呀吧呀，对吧？啊，大海，哦，婆嘞，过年要在大街这里回来。啊，没好到阿婆耶，跑路回来嘞。啊，你娘家跟你阿好呢不哩？阿家母家给得留回来，哦，保护起那种大路来看你们咯。今朝咱们留保护耶，今朝再跟好那个辨别吧，要吧？我过年有啊嘞，生日嘞买嘞好，把一批油啊嘞先，保护啊先，我接着准备好，就他嘞吧。哈，你家保护呀，把，今朝龙王拿回来了，把一批公家来了，你先别忙。对啊，过年有，明朝白龙王不如接着跟接着还一批多啊。明朝提前俺老妈先别忙，我保护那俺嘞。生意多哩，等下今天先做，快点拿过来。妈嘞，等下今天我们搞呢，先弄等下今天卤来的啦。什么等下今天我们西餐是搞让表皮多哩。啊？先弄等下今天啊，先弄完拿过来嘛，吃两点转的呀，先弄完再来嘛。嘿好，没有俺肉让我表完了，白肉不如好吧我，卤鸡肉油油来的，把那没俺肉挂着也来呀。好的好的，咱俩的路线，好的你啊嘞，没一样样。哎，你弄啊不？哦，对了啦，你俺肉么表白听见哪会话嘞哈？呀嘞呀，没有，没老大老偏见没有没？不老不老偏见没嘛嘞？抽烟，他没叫那不爱上那不，阿达没事。我这个表你还不会？哎，你啊，爹哩，母嘞，到了西永埔来呀，对吧？我估计你爹哩啊，西永往生下地还没好。弟妹，哥妹，我细说你啊，哥妹，哎，你啊，没拉路细说你还没好。没拉皮不说了，没拉皮在家，放不下路细说你。皮皮先说了，过来边看你路没多少了吧？哎，你啊，过波子来你路嘛，哎呀，路嘞，我有千万的放下了。爹哩，母嘞，到路嘞。这种
ကျွန်တော်ပြေးချင်းနေပြီလူသားလာချင်းနေကောင်းပါလေစေယုံကိုအရောက်မြန်လို့ပေါ့ဗျာနည်းနည်းသာနောက်ကျသွားရင်ခမည်းလူနာဒုက္ခရောက်မှာလူနာကတွေးရန်တိုးနေအခုလောလောဆယ်စေထုတ်ပြီးတော့စောက်ကြည့်အောင်နှလုံးကလည်းအာနန်းနေတော့စေယုံတော့တင်ထားတာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ပြောဆရာကောင်းတူလို့စီစဉ်လေးပါလိုအပ်တာရှိရင်ကျွန်တော်ပြောပါတော့ဆရာလူနာကိုတိတ်ပြီးတော့စကားပြောလို့မရသေးဘူးနော်ဒီညတော့နားပါစေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျွန်တော်ဖွင့်ပြပါအောင်ဟုတ်ကဲ့ပါဘိုးတရီရလို့ဖုန်းပြန်ဆက်တဲ့အချိန်မှာဘိုးဖုန်းကပိတ်ထားတယ်။ဘလို့မှဆက်လို့မရဘူး။ပိတ်ထားမှာပေါ့။ကျမရှုပ်မိုးရတယ်မှာတဏှာကြီးလောက်စောင့်ခဲ့ရတယ်။ကျမအိုက်ကပြန်တော့အိပ်ရတဲ့လဲတာရောရှင်သိရလား။ဘိုးကိုတောင်းပန်တယ်လို့ပြောနေပြီပဲ။ဘိုးကဘာလို့စိတ်ဆုံးမပြေသေးရတာလဲ။ဖေဖေစေယုံမှာအသက်လူနေရတဲ့အချိန်ကိုဖုန်းကိုဆိုင်းလန့်လောက်ထားမိတယ်။အဲ့တော့ကိုနားလဲပေးလေကွာ။ဟုတ်ပါပြီ။နားလဲပေးပါလေ။အဲ့ကြောင့်လဲဘာမှမရှင်းပြနေတော့လို့ပြောတာ။အဲ့နိကိစ္စရဲ့အလုပ်ပြီးသွားပြီ။ခေါင်းနဲ့ထုတ်ပလိုက်တော့။ပိုးလည်းခေါင်းနဲ့ထုတ်ပလိုက်။ဟာ?အဲ့လိုလုပ်လို့မရဘူးလေကွာ။အဲ့နိကပိုးကိုအဖြစ်ပေးမယ်လို့ပြောခဲ့တာလေ။အခုကိုအိုက်ဖြေကိုပြက်ပြက်သားသားသိချင်ပြီ။ဟုတ်တယ်။အဲ့နိကကျမအဖြေပေးမယ်ဆိုပြီးပြက်ပြက်သားသားဆုံးဖြတ်ခဲ့တယ်။ဒါပေမဲ့ကျမအခုမပြက်သားတော့။ကျမပြန်စင်းစားရအောင်။ဟို။မင်းအလုပ်မလုပ်နဲ့လေကွာ။ကိုကြိုးရှင်းရှင်းနဲ့ထပ်ပြီးမလန်မာနဲ့တော့။ဟာ?ကျမကြိုးရှင်းရှင်းနဲ့လန်နေဟုတ်လား။ဟုတ်တယ်လေအဲ့နဲ့မင်းကိုချစ်တယ်လို့အဖြေပေးမှာမလားဒါလေးပြောဖို့ကွာနေရှင်ညရှင်လို့ဒီမဲ့ကိုမင်းထင်တာကျမရှေ့ရချစ်ကိုလက်ခံပါလို့ရှင်ကဘာလို့အပြက်ပြောနိုင်ရအဲ့ဒါအရင်တော့ဟုတ်ချင်ဟုတ်အခုကျမဆုံးဖြတ်ချက်တွေတမျိုးပြောင်းသွားပြီရှေ့လို့ကိုကိုကိုအထင်ကြီးပြီးပဝေမြင့်နေရောက်ကြမျိုးကျမမချစ်ရဲရှေ့မှာပြိုင်ဘက်ရှိလားရှေ့တယောက်တည်းကျမကိုချစ်ရဲဆိုတာအဲ့တော့ရှင်နားလေไม่เอาไม่ได้ชื่อครับงาปี้อตงเล่นตะวันตะวันไปป่ะล่ะไม่ได้ครับไม่ได้ครับเฮ้ยเอาไปงาว้าๆงาว้าเอาไปช่องเจ็บไปนะครับ3 2 3เอาไปมาตีว้าเลยมาไหนเนาะกูด่าไม่ได้มาด่ามานะครับนี่ด่าด่ามาไม่ใช่มาเล่นล่ะไอ้ยืนด้วยจําหมดสิล่ะเออครับเอาไปซะตังกูเนี่ยกูสกาเปียจนน่ะဒီမှာပြောလိုက်ရရင်ကိုကပိုးနဲ့ညောင်လည်းပြောချင်တာလေကွာခဏတော့လိုက်ခဲ့ခဏနေပိုးတန်းတန်းရမယ်ဒီမှာပြောရင်ပြောမပြောရင်နောက်နေမှာပြောခဏလေးပါဆိုမှကွာပိုးကလည်းပြီးတော့ကဒီလိုဆံမျိုးမှထိုင်စရာလားဒီလိုဆံမျိုးမှမထိုင်တတ်တာပိုးလည်းသိရတာဒီမှာကိုမေရှင်ဒီလိုဆံမျိုးမှမထိုင်နိုင်အောင်ဒီစားဘာဖြစ်နေလို့လဲပြီးတော့ဒီမှာစားနေကြရတာလူတွေပါအဲ့လိုခွဲခြားခွဲခြားမဆက်ဆံပါနဲ့လူလူလို့မြင်မှာပို့ကိုဒီသဘောနဲ့ပြောတာမဟုတ်ဘူးဒီဆိုင်ကအစားစားတွေကိုမကြိုက်ဘူးအဲ့ဒါကြောင့်မထိုင်တတ်ဘူးပြောတာကဲပို့ကိုနဲ့အခုလိုက်မှာလားမလိုက်ဘူးလားဒါပဲပြောမလိုက်နိုင်ဘူးဟာဟုတ်ကျမရှင်တခါတည်းမိတ်ဆက်ပေးရအောင်မယ်ဒါကကိုလေးညိုတဲ့ဟာသူရှင်းရပြိုင်ပါလေကျမကိုချီးရေးဆိုတာသိမချတယ်ဘာမင်းอ่ะဒီလိုကောင်ငါနဲ့啊呀嘞嘞那都嫌塞撇打嘞哎啦呗都塞打个嫌克勒山明哪勒天啊你波我撇口多嘞个你怎么啊撇口的表啊没那波呢七度也没了哎呀没有波啊撇没撇啊မင်းပိုးမပိုင်ရေကြာဟဲ့မင်းပိုးတွေပြောမနေနဲ့ငါနဲ့ပိုးနဲ့တွဲနေအားလုံးသိကြဲကွာဘာဖြစ်မင်းကဒုတိယလူပဲဟဲ့ဒုတိယလူဆိုတာနောက်ဆုတ်ပေးတယ်အခုချိန်မှာမင်းရောငါရောပိုးရဲ့အချင်းရာယူခင်ရှိနော်သူချစ်တဲ့လူသူတွေပါဟဲ့ဘာဖြစ်ဆိုဟဲ့မင်းစကားကိုတန်ရတန်ရပြောကွာမင်းလိုကောင်နဲ့ငါပြိုင်လိုက်เสียလားကွာမင်းကိုယ်စင်လဲကိုယ်ပြန်ကြည့်ပါအောင်ကွာဟဲ့မင်းမလိုက်ရှင်မင်းနောက်ဆုတ်ဒီပိုင်လာပေါ့ငါဘာလို့နောက်ဆုတ်ရမှာလဲကွာမင်းတို့ကောင်မျိုးနဲ့ရှင်မိလိုက်ရမယ်ဆိုလို့ငါအံ့ဩနေတာဒီမရမင်းနဲ့ငါနဲ့တောင်းမလားပိုးကဘသူရမလဲဆိုတာမင်းနဲ့ငါနဲ့တောင်းမလားရဟဲ့ငါလောင်းစားတော့ဝမ်းမပါဘူးကွာအေးဒါမင်းကစိန်ခေါ်လာရဲဆိုတော့လည်းငါလည်းပွားမခတ်ဘူး
မင်းနဲ့ငါပို့ပြိုင်လိုက်မယ်ရာအေးဒါမဲ့တခုတော့ရှိရပါတကယ်လို့ तू တယောက်ယောက်ရွေးချယ်လိုက်ပြီဆိုရင်ကြံခဲ့တယ်ကောအตาတကြီးနောက်ဆုတ်ပေးလေဘလို့လဲစိန်လိုက်ရောင်စိန်လိုက်မောင်ကျောင်းလက်ဝဲပြိုင်မှာဝင်ပြိုင်မလို့ဆိုဟာလာအေးလီမင်းကဘယ်တော့ထိုးတက်သွားဟုတ်မှလည်းလောက်ပါလင်းယူပါဟေးဝါပြောင်းမင်းနဲ့ထိုးအောင်မဲ့လူကတည်ယူရလားမင်းထင်တာတဲ့ကြည့်ချက်လည်းလုံအောင်နော်အဲ့ဒါကြီးအကုန်လုံးငါအတီးပြီးပြီမင်းကယူနေလားပိုကောင်းဘောက်စင်တင်တန်းတွေပဲစင်ထားတာအေးနော်မင်းကလေဟေးယောင်းသူ့ဘန်သူဘောက်စင်တင်တန်းမကလို့ဘာပဲတက်တာတက်တာဒီကောင်မုံလဲကြည့်အောင်မင်းကဖြူပဲဖြူအောင်ဟေးယောင်းအဲ့ဒီပိုးတို့လည်းလာကြည့်ရအောင်ပါနော်အဲ့ပွဲကိုမင်းသူတို့ရှေ့မှာရှုံးရင်အဆက်ပြန်ပြန်ကွဲပြီနော်ဟေးယောင်းဒီကောင်ငါဘယ်လိုထိုးပြမလဲဆိုတော့မင်းတို့ကြည်ရနော်မင်းတို့လုပ်တယ်ကွာမင်းတို့စာတော်ဘေးရောက်ဝင်မယ်ဟော့မင်းလည်းလက်အများကြီးတားတယ်လူသားအောင်တော့နေမင်းချုံပေးလိုက်တော့ဟုတ်တယ်လေးညင်ရှုံးပေးလိုက်တော့နှစ်တိုင်ရည်နဲ့အောင်ကျုံကြောက်လို့
你他妈干啥？去，站下！ 把这戒指戴在阿片里，啊，没有表达呗，我有说要来那，这老苦老偏忙活，你记住，你有没过的人，人家也，哎哥，不过没有偏心的讲了听话呗，没过过些个变快了个，哼哼，没那么低吧，哥，俺弟我，小妹妹弟弟呢，我这话讲些的哥，你咱没晓得呗，小妹妹弟弟呢，没俺讲别些事，给表达嘛，哎，讲别些事。 没有提前，看哪位上？喏，啊，哦，哪一个？啊，哪一个？哦，来，我得来。哦，先找到哪里嘛呗？喏，啊，也还不远，你那个。县里找到干嘛了呗？本来明天的把路塞住你了嘞。不远，今朝那明天哪里啊？ 我一切都变来不就当年了的，今朝不是嘛？明天咱们兄弟他们没回家。该，阿哥说先看一下呗嘛啦，你那嘛来摘下来一百，农民路上没讲。好吧，哎，明天咱准备讲喏，你看我不挨嘛偷了，偷了多，研究起都偷你咋做成呀？哎嘞，你也话的话，明天话嘞，老魏偷了呗，偷鸡偷了嘛啦，这老多希望不？哎，明天咱讲刚刚的，都话哩，都奶奶都说没伢么打老的。 一样嘛，木讲了。也还不也，今朝天呢，老来木讲，今朝来值班的八老呢，在那表哥嘛。啊，明天你那边了，少来。找嘛，别路的，少一点。别，好的，不方便了，别。 不用，不用表点心，把你来一个。明天咱们再来多点内容啊！明天咱还包了干娘家去，我记得。好了。老毕姐，那我有个给啥活吧？明天咱没有，咱光批图来给啥来不得？包我地方我都包了，那表都没得。你那没弄，那别多地了。啊，没包，等下人家是等你一下。哎呀嘞！哎呀喂，哥，喏。 ที่เป็นเว้ามาช่วยแม่ที่ดีเนี่ยเว้ยทุกอาเจ้าเนี่ยเอ้าเว้ยเนาะมึงก็เลยอยากอยากจะน่าเด้อมาตรวจน่าเด้อได้สิ่งก็ช่วยกันเลยอ๋อไม่อะไรตลอดเนี่ยเนี่ยไอ้ของแต่ละเฮียรู้กันไหมลิคงอาจจะได้ไหนนะมั่งบ่ได้เนาะเนี่ยกองเลยกองเลยนะกระเป๋าอยู่อุ้งโซ่เนี่ยไม่รู้กองเลยตีออกมาท่าอ๋อเอ้ยไม่ติดคาร์ดไม่ได้แต่ดอกเจ้าไว้เนาะไอ้ที่ผู้สลีเนี่ยเวลาได้นี่แล้วไปแล้วมั้งปุ๊บไปแล้วก็ไปมั้
ောမယ်မင်းကလေးတွေကလေပစ္စည်းကောင်းစားပေးရလဲကြိုက်တာတိလာရေးကြည့်တာဒါဒီတွေကပေါ့ရေးကြည့်နော်ငါစဉ်းစားပြီးသားပေါ့ကွာငါမှအိုင်ဒီယာရှိပါတယ်ဒါမဲ့ဒီတစ်ခါတော့ငါတယောက်တည်းလုပ်လို့မရအောင်မင်းတို့တော့ငါ့ကိုပူညီပေးရမယ်ဟမ်ငါတို့ကဘာလို့ပူညီပေးရအောင်မလဲပြောပြမယ်Thank you.
ดีนะมาตกลงนะอู่ตั๋วไปลิ้นญูเนี่ยงาด้วยบาละส่งไปมาเลยทีนี้ชุตุญานี่สรเอาลิ้นตะดิยะล่ะนินไปมั้ยสรยปั้นลิ้นตะป่วยมั้ยเพียบๆงาตําโมทามาบาลิ้นญูเยပါလေဦးလေဦးလေအဲကဲသူလောတဲ့နောက်ပုံးလေးတစ်ချက်တော့ဖွင့်ပါဦးနောက်ပုံးဘာဖြစ်လို့လဲဆရာတို့အော်နောက်ပုံးလေးပဲတစ်ချက်တော့ဖွင့်ပေးပါဦးကြာကျွန်တော်တို့ကုညီရဲ့နေဘာဖြစ်လို့လဲဘာဖြစ်လို့လဲဆရာတို့ကလေကဲဒီမှာဦးလေကျွန်တော်တို့ကတကယ်တော့ရဲအစ်စ်မဟုတ်တူဘာကွာဒီတော့ဦးလေဦးလေကျွန်တော်တို့ဟိုမှာကောင်းမှာပါတယ်ကိုဦးကကျွန်တော်တငယ်ချင်းဒီနေ့ချစ်သူများနေမှာကျွန်တော်တငယ်ချင်းကကိုဦးကိုဆန်းဆန်းမြန်းမြန်းလက်ဆောင်ပေးတယ်လို့ကျွန်တော်အခုလိုလုပ်သွားပြီဒီပါဦးလေနော်ကျွန်တော်ပြန်ရအောင်မင်းတို့ကလေကွာရှုပ်ရှုပ်ဖြစ်ဖြစ်နေပဲကွာဟုတ်ပါဦးလေရလို့ပါဦးလေနောက်မှကြောက်လို့ရှင်မိမချောချောလေးအများကြီးရဟုတ်တယ်ဦးဖေးဟာငါနောင်ဘဝမဟုတ်ဒီဘဝမှာတော့မိမရရင်ထက်လို့ခြင်းနေတာကွာတောင်းနေစုတဲ့ကိုပြေဦးမှာပြေဦးမှာကျွန်တော်တို့နောက်ပါကြာနောက်ကလေးဆက်လို့ပါနော်တော်တော်ရှုပ်တဲ့ကောင်းနေပဲကွာဘာရီလဲကွာမပြီးသေးဘူးလားမင်းကွာလောက်ပါဦးလေဒီစီဒီလေးကိုလေဦးလေးကားကက်ဆက်တဲ့ကိုထည့်ပေးတာပါနောက်ဒီကနေနောက်15မိနစ်လောက်ကြာတော့မှဦးလေးဖွင့်လိုက်နော်ကုညီပါဦးလေးရယ်နော်အင်းညပြေကချက်ချင်းမဖွင့်နိုင်တော့ဦး15မိနစ်အကြာမှဦးလေးအချိန်မှတ်ထားလိုက်ဒီကနေကားမောင်းသွားပြီ15မိနစ်အကြာမှဒီခွေလေးကိုဖွင့်လိုက်နော်ကျေးဇူးပါဦးလေဦးလေးဘာဖြစ်တာလဲ။ဘာမဘောသမီးရယ်ဆပ်လက်ချက်ဝင်တဲ့ဘောပါ။ဟောကဲကျွန်တော်တို့ရဲ့ CDFN Validity Special အစီအစဉ်ကနေပြီးတော့မပိုးနားထောင်ဖို့အတွက်ဆိုပြီးတော့ကိုလင်းညိုကပြဖို့တာအတန်ဖိုင်ရှိပါတယ်ခင်ဗျာမပိုးနားထောင်ပြပါနော်ပိုးဒီနေ့က Validity ဆိုတော့ကျွန်တော်ပို့အတွက်လက်ဆောင်လေးတစ်ခုပေးဖို့စီစဉ်ထားရယ်ဗျကျွန်တော်ပေးရဲ့လက်ဆောင်လေးကပို့အတွက်တန်ဖိုးရှိချင်မှရှိမယ်ဒါမဲ့ပို့အတွက်မတရားဖြစ်စီမှာပါပိုးရဲ့ကားနောက်ဖုံးလေးကိုဖွင့်ကြည့်လိုက်ပါလားဗျာThank you.
ဖလက်ဆောင်လေးရပြီတဲ့။မြတ်လုံးစရာရပြီသားပြီ။တကယ်?ဟဲ့အဲ့ဆိုရင်ဘယ်သူကအရင်ပေးရလဲ။မင်းထင်တာအရင်ပေးတာဟာ။ဟိုလက်ဆောင်တွေကတော့အများကြီးပဲ။အဲ့ဆိုရင်နင်မင်းထင်တာကိုအမှတ်ပို့ပေးလိုက်ပြီလား။လင်းညို့ပေးရလက်ဆောင်ကတာမမချူးဆိုပေမဲ့ငါတို့အရင်အောင်ကောင်းနေဟာ။ဟုတ်လား။သူကဘယ်လိုလက်ဆောင်မျိုးပေးလို့လဲဟာ။ဒီလိုဟာ။ ဒါဆိုနင်ကလင်းညိုအမှတ်ပို့ပေးလိုက်တာပေါ့ဒါပေါ့ကဲမိမတန်းတော့ကြနေမှာတတ်မယ်ဘာမှုတက်ကောငါ့ကိုလာလာပြီးရှင်နေတယ်အဲ့ဒါငါခံခတ်တာဟုတ်တယ်ဟာလင်းညိုပေးတဲ့ပရိဒိုင်းလက်ဆောင်ကပြားဆန်းတယ်ပို့ဥစိတ်ဝင်စားအောင်သူကပညာနာပပနဲ့ဆွေးဆောင်နေငါနဲ့ပို့ဦးနဲ့ ပို့တဘောတူလို့လာတဲ့တင်းပေးရနော်နင်းဒီတခါပို့ဥရှင်ခေါင်လို့ဖို့တိတ်ကိုအရေးကြီးနေပြီအဲ့ဒါဆိုဟာငါသူရင်ခေါင်ဘယ်လိုလုပ်ရမလဲငါ့ကိုနည်းနည်းပပအကြံပေးပါဦးနင်ကလည်းဝဲလိုက်တာဟာဒီတခါအေပရီကြောင်းမပိတ်ခင်ငါတို့ကြောင်းသားတွေနှုတ်ဆက်တဲ့အနေနဲ့ရပ်ပစ်ကြရလေအဲ့ချိန်မှာနင်ပို့ဥကိုဘယ်လိုရှင်ခေါင်လုပ်မလဲဆိုတာပြင်ဆင်ထားပါဦးโอเคငါသဘောပေါက်ပြီ ကျန်တွေးမလို့ရှေးလောင်းတာပါအင်းငါပြန်လာမယ်ပြီဟာအဲ့ဆိုဘာမြစ်တာကြီးဘာလို့လဲဘာဟင်းလို့လဲဘာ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 လို့လဲဘ
Okay. Oh. Oh. Chania. Very well. Oh. Yep. Okay, hope I'll be out. Huh? Bodo, eh?
ာပြီလားဟောမကြသေးပါဘူးကျွန်တော်ဒီမှာကြောင်းရတဲ့အချိန်ရုပ်ဖြစ်ပါတယ်ကဲကဲရအောင်မင်းအဖို့ရှောက်ပြောနေတယ်မင်းယူထားခဲ့အေးစေးစဉ်းစားပြီးမှာစရာရှိရမှာတို့တော့ဒီနေ့နေ့တော်တော်အောင်ကြည့်ပါလင်းညိုဒီဆိုင်မှာအလုံးလုံးနေမှသိဘူးငါကတမိခေါ်လာမလားဟုတ်ဟိုးငါအဲ့လိုလုပ်တာမဟုတ်ပါဘူးဒီဆိုင်မှာငါထိုင်နေကြမဟုတ်လို့ပါငါကမလိမ်နဲ့မိရှောက်ကြောက်ဆုံးမှန်တိုင်းပြောလေနင်လင်းညိုအရှက်ကွဲဆိုတော့ငါကဒီဆိုင်ခေါ်လာမလားအေးအရှက်ကွဲတာလင်းညိုမဟုတ်နေနေဘလောက်မေးမလို့မေးမရနိုင်လဲဆိုတော့ငါကသူ့တိမြို့ရွှော်သွားတာအဲ့နေသိတာဟိုးကိုရှိပြလားနားတော့ဟိုးကိုပြောတာအဲ့လိုမဟုတ်ကိုလိုလိုတော့မဟုတ်ဘူးကွာကိုကလည ဘာလို့ရလဲဒီချိန်ကြီးကိုအော်လင်းညို့ပြောဆန်ရှင်ဘာများလဲပူရညနေကလင်းညို့စိတ်မကောင်းဖြစ်သွားလားဟောရပါ့ပူရကျွန်တော်ဘာမှဖြစ်ပါဘူးအဲ့ဒီမင်းတဲ့သားဆိုတော့ကောင်အကျင့်မကောင်းသူများအနေချက်ကိုနေမသိနိုင်လို့ရှင်ဟောပူရသူပူစိုက်ခေါ်လာလဲကောင်းပါဗျာပူကျွန်တော်ဘာမှမအောင်တည်ပါဘူးကျွန်တော်အဆင်းရဲတယ်ဗျာကျွန်တော်မေကကျွန်တော်ဆက်ချုပ်ပြီးတော့မှရန်ကုန်မှာကြောင်းထားတာအခုလဲမေကကျမ်းမိုင်မကောင်းတော့ကျွန်တော်ကိုယ်တိုင်ကြောင်းရတဲ့ချိန်မှာထွက်ပြီးလှုပ်လှုပ်နေရတယ်ပိုးရယ်ကျွန်တော်ကမင်းနဲ့သားနဲ့ရှင်ဆက်စားရရှုံးနေနေတယ်ပေါ့ဗျာရုပ်ရည်ရောမိဘကုန်ချိန်စည်းစိမ်ရောဘာမှရှင်းလို့မရပါဘူးကျွန်တော်ကကျွန်တော်နားတယ်ပါတယ်ဒါမဲ့လင်းညိုရဲ့စိတ်ကတုထက်တာရယ်လေဘသူ့ကိုမှလည်းမကောက်ချင်ဘူးမလိမ်ညာဘူးကိုဘွားကိုလည်းမဖုံးကွယ်ဘူးပြီးတော့ဘသူ့ကိုမှလည်းမမိခိုးဘူးအဲ့ဒီအလုံးကတုထက်တာရယ်လေဘာလို့ဆရာငယ်ဆရာကြီးပြောနေရလဲကျွန်တော်ကအခုလိုမျိုးနားလဲပြီးရတဲ့အတွက်ကျေးဇူးပါတယ်ပို့ရယ်အခုလိုအခင်မင်းမပြတ်ဘူးဆိုရင်ပဲကျွန်တော်ကျေနပ်ပါပြီဗျာယူမနေနဲ့အခုချိန်မှာလင်းညိုနဲ့ရှင်မင်းတက်တော့အရန်ကိုယူနေရပြီးတော့ပြောပါပြလို့လေပို့ဟမ်အမ်ပြီးတော့အခုချိန်ထိဒီပြိုင်ပွဲမှာလင်းညာတုထအမတ်ပူတာနေရလို့ไหวล่ะมะนิญญาลิมิ้นเทนตาเนี่ยลิ้นญုံเนี่ยเฉยไม่รู้ยามมวยผิดจ๋าลิฮะโหๆเยล่ะเนี่ยไปหาจ้าล่ะอ๋อหอบไปซุมิ้นเทนตาอะกูซื้อยုံมาเด้ลิ้นญုံอ่ะตู้ตังเงินเจ็บควันเนี่ยป้องไปแล้วไว้ตะมะไล่ตาเลยบอกอ่ะแหละไม่ผิดหนาอูเนาะลิ้นญုံอ่ะไอ้หลุล้มไม่รู้ไม่หอบอูอ๋ออะเรางาแล้วเบ้ติมั้ยมิ้นญုံอ่ะดันตลอดมายเลยบอกเลยพี่โหผิดตาเนี่ยนี่จ้างเลยบอกเลยอ้าซะงาโหลซื้อยုံตั้วจิมาผิดมั้ยโหผิดตาเนี่ยนี่จ้างซะโหนินแล้วไม่กล้าอูบ่อูเอ้บ่าဟောမဟုတ်သွားမေးရအောင်ဘာပြောတာကိုယုံမှာဟာသူနဲ့သူ့ဆိုင်ရာဇပွဲတော့အုပ်စုငါ့ကိုဝိုင်းပြီးရိုက်လိုက်ကြတာနေနေမဟုတ်တာမပြောနဲ့နော်နေတက်တက်မဲ့လင်းညိုကြောက်ချနေရမှာလားဟာငါကဘာလို့သူ့ကိုကြောက်ချရမှာလဲအခုကလူတယ်မဟုတ်ဘူးကားကိုပါဝိုင်းပြီးဖြတ်စည်းလိုက်ကြတာအခုငါကလည်းဝက်လျှော့မှာမဖြစ်နိုင်ဘူးလင်းညုံမအဲ့လိုစိတ်တမျိုးလုံးဝမရှိဘူး။နေတတ်တမဲ့လောက်ကြံနေရမလား။ဟုတ်တယ်ဟာ။ငါတို့လည်းမယုံနိုင်ဘူးဖြစ်နေရ။ဘယ်ကနေဘလို့ဖြစ်ကြလဲဆိုတော့ငါတို့လည်းပြောပြပါအောင်။ဒီလိုဟာ။အဲ့ဒီညဒီကောင်ငါ့ကိုတွေ့ဖို့စပြီးချိန်လာ
ငါနဲ့ဒီကောင်အဲ့လိုလုံးမယ်မထင်တော့ငါတယောက်တည်းတွားလိုက်တာဟိုလဲရောက်တော့ဒီကောင်ကကော်ဖီဆိုင်ကလူတွေအားလုံးခေါ်လာတယ်ဒီကောင်ငါ့ကိုသူ့ဆိုင်မှာအရှက်ခွဲတယ်စော်ကားတယ်ဆိုပြီးတော့ငါ့ကိုအုပ်စုလိုက်ဝိုင်းပြီးရိုက်လိုက်ကြတော့တာညိုးနေပါဟာလက်ဝဲချိုးဝိုင်းနေမှလဲငါသူ့ကိုထိုးတာကိုမကျေနပ်လို့ဆိုပြီးတော့ပြန်ကလေးစားချေတာနေမှာပါဟာနင်ပြောတာအမှန်ဆိုရင်တော့ဒီတယောက်တည်းပြောတာနဲ့နေမှာလက်မခံနိုင်သေးဘူးမလင်းညိုမေးကြည့်အောင်မယ်မေးလीရပါကျဲရရလည်းညာရင်းကြီးဒီကောင်ဖမ်းပြီးချုပ်တဲထည့်လိုက်ပြီ။ဒါမဲ့ငါနင်းမျက်နှာနဲ့ဒီကောင်အမှုမဖွင့်တော့ဘူး။ငါအမှုဖွင့်လို့ရှိရင်ဒီကောင်ထောင်လုံးလုံးကြားမှာလေ။ဒါဆိုရင်လင်းညိုကအခုအချုပ်ထဲမှာပေါ့။မနက်ကတော့အာမခံနဲ့တရားကိုလာထုတ်ပေးသွားတယ်လို့ကြားတာပဲဟာ။ဒါမဲ့ငါဒီကောင်ကဘာမှပြန်မလုပ်ပါဘူးခါ။နင်းကိုချစ်လို့ဖြစ်ရတာပဲ။ငါကောင်ကတန်တယ်လို့မှတ်ပါအေးပါအမှန်တရားဆိုတာဖုံးထားလို့မရပါလင်းညိုကငါ့ကိုဘယ်တော့မှလိမ်မဲ့သူမဟုတ်ဘူးအဲ့ဒါကြောင့်ငါကိုယ်တိုင်သူ့ကိုမေးမယ်ညနေချင်းဆိုင်တွေ့ပြီးတော့မေးမယ်ဟုတ်တယ်အဲ့ဒါအမှန်ပဲဘာရောက်နေညမင်းမဟုတ်တာမပြောနဲ့မင်းကဘာဖြစ်လို့အဲ့လိုလုပ်အောင်မလဲလုံးဝမဖြစ်နိုင်ဘူးဟဲ့ဟဲ့အောင်ကြောက်သွားမင်းကဘာသီးလို့ဝင်ပြောနေလဲကောင်ငါ့ကိုစော်ကားအောင်မြပြီအနာယူအောင်မြပြီအဲ့တော့ငါကိုယ်တိုင်ကျွေးပလိုက်တယ်ကွာဘာဖြစ်လဲအဲ့တော့လူရောက်ပါနင့်ကအစအဲ့လိုမထင်ခဲ့မိဘူးနင့်ကအရန်အထင်ကြီးခဲ့နင့်ကိုရိုးသားပြုစင်တဲ့သူတရားလို့ငါထင်ခဲ့မိရဲ့ဒါမဲ့ခုချိန်မှာနေသုံးယောက်ဆောင်ထားတဲ့ဝင်းပလင်အရေးရောက်မှာကောက်ချစ်တဲ့ကဟုတ်တယ်ပို့ငါအဲ့လိုကောင်းပဲအခုနေရိုက်တဲ့ပါတဲ့ချက်တော့ငါပို့ပြီးတော့ထိုက်တန်သေးတယ်နင်မချင်တဲ့ကောင်ထိုက်ရိုက်တာဒီပြိုင်ပွဲမှာနင့်ကိုရွေးချယ်မယ်လို့ငါဆုံးဖြတ်ပေးပြီနင့်ကိုအနိုင်ပေးမယ်လို့စဉ်းစားပေးပြီဒါမဲ့နေလို့လူရောက်မှာငါရမ်းရုံနဲ့မုန်းနေနေမျက်နှာကနောက်ထပ်မကြည့်ချင်ဘူးနေငါရှိဘယ်တော့မှပေါ်မလာပါနဲ့ဒါနေ့တော့နောက်ဆုံးစကားပဲကိစ္စကငါလည်းလုံးဝမယုံဘူးလင်းညိုရမစိတ်လိုက်ကငါသိနေရကွာမဲဒီလိုလုံးမဲ့ကောင်မဟုတ်ပါဘူးငါ့ကိုမှန်တိုင်းပြောသမ်းပါမင်းမကြောက်ကိစ္စရှိရမယ်ဟုတ်တယ်မလားဟဲ့လင်းညိုမင်းကိုယ်ကမင်းနေရလေဘာဖြစ်လို့အဲ့လိုကြီးလှုပ်ခဲ့ရလဲမင်းတခုခုလျှို့ဝှက်ထားရဆိုတာငါတို့အားလုံးသိရနော်ဟုတ်တယ်လင်းညိုမင်းကဘယ်တော့မှသူများကိုထိခိုက်နိုင်ကြအောင်လုပ်တဲ့ကောင်မဟုတ်ဘူးအားနေပါကွာမင်းဘာဖြစ်နေရလဲအော်ဘာမှမေးကြပါနဲ့တော့ကဲတော့ဒီဇလန်ဟာဒီလိုပဲဖြစ်သွားမှာမဟုတ်လားညိုသွားမလားဆိုလေငါ့ကိုဘူးကမောင်းပါသူနဲ့လိုက်ခတ်တဲ့မင်းထင်တာကိုရွေးချယ်သူတို့နှစ်ယောက်ချစ်သူတွေဖြစ်သွားကြတယ်။ဒီရန်လိုက်ပဲစုံပြောလေးဖြစ်လာ။ငါနဲ့ငါနဲ့ပူနဲ့မတန်ပါဘူးကွာ။အားကြောင့်ဒီဇလန်ကိုဒီမှာပဲရက်လိုက်တာကောင်းပါလား။
ဘိုးခဏလေကျွန်တော်ဘိုးဓာတ်လေးလပြန်ပေးရပါဒါဘိုးကျွန်တော်ဝယ်ပေးတဲ့ဂျက်ကင်အစ်စ်လေးပါကျမတို့အဲ့ဒါမလို့အဖူရှင်းတွက်မလို့ဆိုရင်လည်းလွတ်ပြစ်လိုက်မဟုတ်ဘူးကျွန်တော်ဒီဂျက်ကင်လေးကိုလုံးဝမဝယ်ရသေးပါဘူးအစ်စ်လေးတိုင်းပါပဲကျွန်တော်ရဲ့ဂျက်ကင်လေးပဲပြန်ပေးပါကောင်းပြီလေကျမပြန်ပေးမယ်ကျမစီမှာလဲရှင်နဲ့ပတ်သက်တာမှန်တယ်များတင်ထားဖို့စီစဉ်လုံးဝမရှိဘူးရှင်စိတ်ချာကျွန်တော်ကူးနဲ့ဒီကမယူရမမူသေးတော့လဲနှုတ်ဆက်ခဲ့ပါတယ်ကျွန်တော်နောက်နေ့ကျရင်ဝေးတင်ပြောင်းရအောင်ပဲကျွန်တော်ဘွားဒေးတက်ဖို့တော့ခွင့်ရမပေးတော့ဘူးဗျာကျွန်တော်ဝေးစဉ်တက်ရင်လည်းအလုပ်ကိုအချိန်ပြည့်လုပ်ရတော့မယ်ကျွန်တော်ကျေနပ်ပါဗျာကျွန်တော်ဒီတစ်နှစ်ထဲနဲ့တက်ကတူပညာရေးအများကြီးသင်ပြီးတော့ပါတယ်အော်ပူမိုးရောင်ထီလေးတစ်ချောင်းတော့စောင်းတော့ဗျာနော်ကျွန်တော်အရင်လိုပို့လာပြီးတော့ထီမမိုးပေးနိုင်တော့ဘူးဗျာမိုးတွေကရွာတော့မယ်လေကျွန်တော်လင်းညုံနဲ့ပတ်သက်ပြီးတော့ပြောပြနေနေရှိတော့ပါကျွန်မတို့နဲ့ပတ်သက်ပြီးဘာလာမပြောပါဘူးကျွန်မဘာမှမစားဘူးဟုတ်သေးမပို့ဘူးကျွန်တော်ပြောတာတစ်ချက်လောက်နားထောင်ပြီးပါအဖြစ်မှန်တွေမပို့သေးမှဖြစ်မှာမဟုတ်လားခဲ့တာဟုတ်ပါတယ်ဗျာ
ကျွန်တော်တငယ်ချင်းလင်းညောအယန္တနာကိုကောင်းပါတယ်မပိုးမျိုးရင်ဆောင်းလေးကိုဖတ်ကြည့်ပါဒါလင်းညောဆောင်းဟုတ်တယ်ကျွန်တော်လည်းအမှတ်မတင်တွေ့ပြီးတော့မှထဲရရေးထားတာပုံတည်နေတဲ့တွေ့ပြီးလာပြဖတ်ကြည့်ပါဦးကျွန်တော်ပူအရန်ချစ်တယ်ကျွန်တော်ဆိုရက်ကောင်တဲ့ပူနဲ့မတန်ဘူးလို့ယုံကြည်မိတဲ့အထီကိုကျွန်တော်ချစ်တယ်တကယ်တော့ပူရဲ့ဘဝတွေလှပဖို့ဟာမင်းထင်တာနဲ့ပဲဖြစ်တင်တာပါမင်းထင်တာကိုပဲချစ်ရမှာပါဒါကြောင့်ကျွန်တော်ပဲဒီပြိုင်ပွဲကနေလှလှပပါလေနောက်ဆုတ်ပြီးဘုဆုံးဖြတ်လိုက်ပါပြီကျွန်တော်မင်းထင်တာကိုချိန်ပြီးကျွန်တော်ရဲ့အစီအစဉ်တွေကိုပြောပြလိုက်မိပြီဘိုးဘိုးကျွန်တော်ကိုခွင့်လွှတ်ပါဗျာနော没听到没罢了我掉在老王没我回来咬我了你咬老叫了呀不要没有咬不没有收妈妈就来了我来听你不留意了没有妈老大老收妈妈就来了没听到没听到没有脸留意这种二的高没没哭了我回来咬来了不过没有变亲没听到没有不让蒙我们啊好的哩没哭我咬来了我等下的压了ซื้อยงแตปูอ่ะง่าตนาเมินโซ่ยันมงอ่ะดิเสร็จแล้วดิมาเนปีนี่เนี่ยเมินรู้จินอ่ะฮะเมินอ่ะดีเปลี่ยนเว้ยมาง่าอ๋อนายจินน่ะล่ะเมินปูไอ้ฉิกกูเมินย่าจินน่ะเมินซินซาอย่างเอ้เมินปูไอ้ฉิกกูเมินย่าจินน่ะส่วนเนาะเมินง่าเปล่าไอ้ไหลุอย่าๆๆเมินต้วยเป็ดพี่ง่าอ๋อกูลีกูมาลุ่มเหมือนจะแจนเนาะอย่าใส่ฉะวะမင်းငါပြောတဲ့အတိုင်းသာလုပ်မင်းကိုပူပြန်ချစ်လာစေငါအာမခံအဆုံငါဘာလုပ်ရမလဲပိုးကမင်းကိုတနာလောက်မင်းလုပ်ရမှာပေါ့ကွာပိုးကမင်းကိုတနာတော့မှမင်းကိုပြန်ချစ်မှာအဲ့တော့ခုပါလာတဲ့မင်းပေါ်တာတွေငါ့ကိုရိုက်ခိုင်းမယ်ဆိုတာမင်းကိုပြန်ရိုက်ခိုင်းပြီးဒဏ်အနာတဖြစ်အောင်မင်းလုပ်လိုက်ဘာကွာဟုတ်တယ်လေမင်းတန်ရပြီဆိုတော့မှငါမင်းကိုအုပ်စုလိုက်ရိုက်သွားပါတယ်ဆိုပြီးမင်းပို့ပြန်ပြောလိုက်ဟျောင်းဟျောင်းဟျောင်းမင်းဒီစကားတွေကငါ့ကိုတကယ်ပြောနေတာတကယ်ပေါ့ကွာဒါမဲ့ဒီကိစ္စကိုမင်းနဲ့ငါညောက်တယ်ပဲသိပါစေကွာမင်းပို့ဘယ်တော့မှပြန်မပြောပါဘူးလို့ငါ့ကိုကတိပေးအဲ့ဆိုငါဒီပြိုင်ပွဲကနေပြီးပိုင်လုပ်ထပ်သွားမယ်။ Okay.
တကယ်တော့မပိုးဘူးတော်တော်ချစ်တာဗျာသူ့ကိုသူပိုးနဲ့မတန်ဘူးထင်ပြီးတော့ဆုံးဖြတ်ပြီးလူတွေရှောက်လုံနေတာကျွန်တော်တော့မသိလိုက်အောင်ဗျာဟုတ်တယ်မင်းတင်သားနဲ့ရိုက်ပွဲဖြစ်ပြီဆိုတော့တခုတော့လွဲနေပြီလို့ထင်းတဲ့တိုင်းပဲဒီကောင်ကသူ့ခံစားချက်တွေကိုအမြဲတမ်းလှုပ်ရထားတတ်တယ်ဒီကောင်ကဘာလို့ကြာလဲလင်းညိုပြောစရာရှိလို့ဘာများလဲပို့ရဲ့ပို့မင်းတန်တာနဲ့လမ်းခွဲလိုက်ပြီအဲ့လားပြောတာလမ်းခွဲလိုက်ပြီဘာလို့လမ်းခွဲလိုက်ရလဲပို့ရဲ့ तू ပို့တကယ်ချစ်ရှာပါဘာလို့လမ်းခွဲလိုက်တာလဲဟလာအဲ့ဒါလင်းညိုတည်ဆုံးမဖြစ်မှာပါသူတို့ချစ်ကိုလိန်ညာပြီးယူခဲ့ပြီးတော့သူ့ကိုဝိုင်းရိုက်တာလင်းညုံမှမဟုတ်တာအဲ့ဒါကိုလင်းညုံအပြစ်ပုံချတရားလားဟိုအဲ့ဒါလေဟိုဘာလဲအဲ့ဒါတွေအားလုံးကမင်းထစ်တာစီစဉ်တာမဟုတ်ဘူးလင်းညုံကိုယ်တိုင်စီစဉ်တာပါလင်းညုံကိုယ်တိုင်လိန်ညာခိုင်းတာပါလို့ပြောပြီးတော့သူ့အပြစ်တွေအားလုံးလင်းညုံတယောက်တည်းခံယူရောမလို့လားတော်ပါတော့လင်းညုံရဲ့ရှေ့ရလေဘာလို့အလောက်တော့ထုံအနေရလဲကျွန်တော်မအားပါဘူးပို့ရယ်ကျွန်တော်ပို့ကိုချစ်လုံးအကြီးလို့အားကြောင်ဆောင်ခဲ့ရပါဒါနဲ့ပို့ဒီကိစ္စရဲ့အားလုံးဘယ်လိုတည်ပါလဲကျမရှင့်တားရဲ့စာကိုဖတ်ပြီးသွားပြီဗျာဟုတ်တယ်ရှင့်တငယ်ချင်းတွေကိုအပြစ်မတင်ပါနဲ့သူတို့ကရှင်ပေါ်မှာအရင်ကောင်းတဲ့တငယ်ချင်းတွေပါသူတို့ကြောင့်ပဲကျမဆုံးဖြတ်ချက်တွေပြောင်းလဲသွားတယ်သူတို့ကြောင့်ပဲအခုကျမရှင်ဝင်လာတွေ့ရတယ်ဘာတွေ့လဲပို့ရှင်မရှင်ပေးထားတဲ့ဂျကင်ဟောင်းလေးပြန်လို့ခြင်းလဲဆိုအခုကျမလာပြန်ပေးရလေပို့ကအခုချိန်ထိဒီဂျကင်လေးကိုဝတ်ထားရယ်နော်ဟုတ်တယ်ဒီဂျကင်လေးကရမ်းဝတ်လို့ကောင်းတာလေအားကြောင့်ပြန်ပေးရမှာနှစ်မျောတာဒါမဲ့ရှင်လိုချင်တော့ယူလေကျွန်မချွတ်တော့မပေးဘူးဘလို့ကျွန်မတို့ဒီတစ်ချောင်းလည်းမလိုဒီကြခင်ဟောင်းလေးရှင်လုံလောက်ပြီအားရှင်သိရလားနမလိုက်တာပိုးရဲ့ပိုင်မာတဲ့ကိုဟာ now so you may